အလုံးမင်္ဂလာပါရှင်စာရေးဆရာမထထထုံရဲ့နေတိုင်းပြောပါတယ်ဆိုတဲ့စာအုပ်လေးကိုဆက်ပြီးတော့ဖတ်ပြချင်ပါတယ်ခေါင်းစဉ်နံပါတ်58အလက်အလက်ကောင်းပါတယ်ဝင်ကြီးဥစ္စာပြည်စုံကြွယ်ဝတယ်ချမ်းသာတယ်ဆိုတာကောင်းပါတယ်ဒါပေမဲ့ limit ထားများတယ်တိတ်ဆင်းရဲ့ချွတ်တဲ့တဲ့သူတွေမှာစိတ်ဆင်းရဲလုံးလို့သူတို့မှာစိတ်ချမ်းသာမှုနေကြတယ်တိတ်ချမ်းသာလုံးတဲ့လူတွေဆိုလို့ရှိရင်လည်းပတ်စံကနှိမ့်ဆက်လုံးလို့ပိုရာမပြောမရှင်ဖြစ်ကြရတယ်အလယ်လက်ကအကောင်းဆုံးပဲသူ့မှာအချိန်ပိုရှိတယ်ငွေပိုလေးလည်းရှိတယ်သူဟာညံလည်းရှိတယ်ဆိုရင်သူ့အချိန်ပိုနဲ့ငွေပိုကိုအကောင်းဆုံးအသုံးချတော့မယ်လူတွေဟာပေါ်ပေါ်များများပြည့်ပြည့်စုံစ
န်ရှိတဲ့သူဆိုရင်သူဟာသူ့ဘဝကိုဘတ်ဆုံတောင်းဆုံကနေဖွံ့ဖြိုးတိုးတက်အောင်လုပ်ပါတယ်။တခုကောင်းတဲ့ကျင့်တတ်မဲ့သူမဟုတ်ဘူး။အဓိကကစိတ်ချမ်းသာဖို့လိုရင်းပါဆိုတာကိုသူတိတိကျကျသိတယ်။ဒါကြောင့်သူ့ဘဝကဆုပြေနေတယ်။ဈေးထဲမှာရောင်းချဖို့ခင်းကျင်းထားတဲ့ပစ္စည်းပစ္စည်းရတပုံတပင်ကြီးကိုကြည့်ပြီးလောကမှာငါမလိုချင်တဲ့ပစ္စည်းတွေတက်များပါလားလို့ဆော့ကရစ်တီးစ်ကပြုလိုက်မှတ်ချက်ပြုလိုက်တယ်။သူဟာသူ့ရဲ့ပညာဉာဏ်ကြီးတဲ့ဘဝမှာသူဟာသူစိတ်ချမ်းသာနေရလူချမ်းသာရဆိုတာမနှဲလုံးမများလုံးပြည့်စုံတဲ့သူကိုပြောတာအားကြောက်တဲ့သူဆိုတာမနှဲလုံးမများလုံးပြည့်စုံတဲ့ဘဝမှာဉာဏ်ပညာကိုရှာဖွေဖို့သူ့အချိန်နဲ့သူ့ငွေကိုစီမံတတ်တဲ့သူကိုပြောတာကောင်းစံနံပါတ်59ပိုကောင်းတဲ့နောက်တလန်းရှိတယ်ကိုဘဝမှာမနှင်းမြို့ဆရာကောင်းတဲ့ကိစ္စတွေဖြစ်လာတာအပြတ်သဘောဆောင်တာတသက်မဟုတ်ပါဘူးဒီလိုမနှင်းမြို့ဆရာတွေဟာဘဝနဲ့တူတူတပါးရဲပါလာတဲ့တကယ်အရှိတရားတွေပဲဖြစ်တယ်လို့ဉာဏ်အမျိုးမြင်ရှုတော့ကချင်ရင်ဒါတွေဟာဝမ်းမြောက်ပျော်ရွှင်မှုစီကိုတွားရလမ်းခုလက်အဆင့်တွေပဲဖြစ်ပါတယ်ကိုရွှေမှာပိတ်ထားတဲ့တကားကြီးကိုတွေ့လိုက်တာနဲ့ငါတော့တွားပါပြီလို့မကြေးပါနဲ့ကိုကိုပိုကောင်းတဲ့နောက်တစ်ပေါက်ကတွားဖို့တွန်းဖို့ခံလိုက်ရတာတနည်းအားဖြင့်ပုံမတားလုံးနဲ့ငါဖြစ်လာဖို့အကြောင်းဖန်လာတာပါ။ဒါကြောင့်အသေးပိတ်ထားတဲ့တကားကြီးရှိရောက်ခဲ့ရင်တကားကြီးကိုတပုံးပုံးထုမနေပါနဲ့။ငါတော့အကြီးကျယ်ဒုက္ခရောက်ပြီလို့ရောက်ရက်ခတ်မသွားပါနဲ့။ကို့အနေနဲ့တသက်လုံးမှချရမှာကတချို့အရာတွေဟာပိုကောင်းမှုဖြစ်လာပါဆိုတာကိုပါ။ကိုရှင်မှာပိတ်ထားတဲ့တကားကြီးတွေကိုတွေ့ရင်ဒီချက်ကောင်းမွန်တာလုံးနဲ့နောက်တလန်းကသွားရတော့မယ်လို့ကြွေးပါအဲ့ဒီနောက်တလန်းမှာနေရောင်ခြည်နှွေးနှွေးထွေးထွေးလေးဖြာကြနေတယ်။ตาရတဲ့ရှုခင်းလေးတွေကိုရှုခြင်းစပွဲမြင်ရတယ်။စိတ်ထားကောင်းတဲ့လူကောင်းသူကောင်းတွေနဲ့တွေ့ဆုံခွင့်ရမယ်။ဘာကြီးဖြစ်လာဖြစ်လာဘလို့အစိုးမျိုးကြုံလာကြုံရဘဝအပေါ်ယုံကြည်ချက်ထားပြီးနေပါ။ဒီယုံကြည်ချက်ကကိုနီးကိုဟန်နဲ့တမျိုးတဖုံထူးခြားတဲ့သူဖြစ်အောင်လုပ်ပေးပါလိမ့်မယ်။ဘယ်သောအခါဖြစ်ဖြစ်ချမ်းမြေ့ပျော်ရွှင်တဲ့ဘဝကိုပိုင်ဆိုင်မှုအချိန်ခါကောင်းဖြစ်နေရဆိုတာမမေ့ပါနဲ့။သွားနေကြလန်းကသွားလို့မရတာပိုကောင်းတဲ့နောက်တလန်းကနေသွားရဖို့ပါ။ကောင်းစံနံပါတ်58စစ်တယ်လို့ပြောပါအချိန်ဒီတိုင်းဟာပျောက်ကွယ်ဖို့ပြဋ္ဌာန်းပြီးသားပါတချိန်ကျရင်ခုရှိနေတာတွေအလုံးဟာပျောက်ကွယ်သွားမှာပါပျောက်ကွယ်သွားမဲ့အချိန်တွေကိုတခဏတာပိုင်ဆိုင်နေရတာနော်အတူရှိနေတဲ့အချိန်လေးတွေကိုလက်ဆောင်လေးတွေလို့သဘောချပြီးကိုချစ်တဲ့သူတွေကိုချစ်တယ်လို့ပြောပါမိသားညီကိုမောင်နှမကိုချစ်သူအိမ်နောက်ဘက်ကိုသားသမီးလေးတွေဆွေမျိုးတွေတကယ်ချင်းမိတ်ဆွေတွေကြားအပြင်မွေးချတဲ့ခွေးလေးတွေကြောင့်လေးတွေကအစချစ်တယ်လို့ပြောပါချစ်လို့ချစ်တယ်လို့ရိုးရိုးလေးပြောတာကိုရင်တွေကသူတို့အပေါ်ချစ်တဲ့စိတ်ကလေးဖြစ်နေတော့အခိုင်မာကြီးကြီးနူးနူးလေးချစ်တယ်လို့ပြောလိုက်တာဘလောက်တောင်အတိတ်ပဲပြေးသွားလိုက်နေနော်သူတို့ကိုနားမှာမရှိတော့တဲ့တနည်းဆိုတာရှိလာလိမ့်မယ်အဲ့ဒီအခါကျငါသူ့ကိုချစ်တယ်လို့မပြောလိုက်ရဘူးဆိုပြီးဝမ်းနေနေရမယ်တန်တားစရာကောင်းတဲ့အဲ့ဒီတနည်းတစ်ချိန်ရောက်လာခဲ့ရင်သူတို့ကိုတတိယနေလိမ့်မယ်အဲ့ဒီအခါငါချစ်တယ်လို့ခဏခဏပြောခဲ့ဘူးတဲ့အဲ့တလို့မှတ်မိနေတာလေးကကိုကိုဖြစ်သိပေးပါလိမ့်မယ်အရာရာတိုင်းအချိန်တိုင်းဟာပျောက်ကွယ်သွားဖို့ပြဋ္ဌာန်းပြီးသားပါချစ်တဲ့အရာတွေပျောက်ကွယ်သွားအခါကိုတယောက်တည်းထိုင်ပြီးသူတို့အကြောင်းတွေးမယ်သူတို့ကိုချစ်တယ်လို့ခဏခဏပြောခဲ့တာလေးတွေပြန်တွေးမယ်အကယ်၍ကိုကအရင်ပြောက်ကွယ်သွားတယ်ဆိုရင်လဲကျန်ခဲ့တဲ့သူတို့ရဲ့စိတ်ထဲမှာတစ်ချိန်တုန်းကကိုကြည်ကြည်နူးနူးလေးပြောခဲ့တဲ့ချစ်တယ်ဆိုတဲ့စကားသံလေးကိုမှတ်မိနေကြပါစေနှွေးထွေးတဲ့ချစ်စကားလေးတွေဆိုတတ်တာကိုရင်ကိုငြိမ်းချမ်းစေတယ်လက်ဆက်စေတယ်စွတ်ပြတ်ချီနူးစေတယ်တိတ်ကိုအရသာရှိတဲ့ခံစားမှုတွေပါကိုချစ်ရတဲ့သူတွေကိုချစ်တယ်လို့ပြောပါချစ်တယ်လို့ခဏခဏပြောပါခေါင်းစဉ်နံပါတ်59ဘာမှမဖြစ်တယ်လို့လဲနေတရရယ်ရောမအင်ပါယာကြီးကိုထူထောင်ခဲ့တဲ့
Shoma Empire Zigo, two town carry August Testis Abinziga, they can in now some Piotare, Sagali Shire, Bawalo Corre. Pawalo Kore, Yeshim with Hata Zelenjima, Nadio Sauna Gangye Lare, the Maima, the Go Atraso Shimbing Ziga Biorano, Satashi a dying needing ye, Altibia can need it, Ludensare Marop, Shinai Mare, take my needing ye not, Binzi Bio the Long, Nadio Sauna Gangye Lalo, Mialime, Moonlight, She like, Bagway like, Buja like, Jigway like, at the Lupit and the Lupit name, so ye, Indri Miarabu, Gonte Kamashibu, Aranya. Yay, a sin name at Lacanariba, a sin name never one money, Dilo Nira, Vama Bidanamashi Babu, a sin you never one money, Jay, not Dilo Nilo Miabu, Adido has our mini yamalalo, Mileme, Tainte Yame, the Dilin at Tainte Yame, Inset the Saint at Tainte Yame, the Catalin, the Patai, a few more Biosuga, Sogaya Yaute, go say my daughter Chiare, to go Nadang, Bacanep and Biolo Yare, Tabimet Mabiobu, go say go, the Dilin at Tainte me, a Dalin Nilaje, go Muya, Pama Biabu, go. Pama Chamadabu, go take Kaga, go near a douchine, and I long longi di canai dalem hobu, do dole, dubolo luzale, gobolo luzale, so ra, mabiobe, dido al pialo yadi, go net to net ten to mepidabu, and I pialo yare, and I binabe. The dina needed the dusoe, the dishine, a dojang to my ashenwa, the mushine, any ashenwa got to go the mutuzazide, to got to miane, ten to pimanibu, and I go patago, matida, the pataga di, to ha, gane matubu, to say ga miane, to say ga susan. ဒီနေတယ်သူစိတ်ကကြစ်လင်နေတယ်သူဟာငြင်းချမ်းနေတယ်သူ့ကိုအနိုင်ယူလို့မရနိုင်ဘူးဆိုတာတစ်ဖက်သားကသိရနော်တတိယဒါနေပါကျန်တာတတိယကသူပတာသူလောက်သွားပါလိမ့်မယ်အစင်းကျင်တဲ့ဘဝမှာနေခြင်းတဲ့သူအတွက်ဆိုရင်ဘာမှမဖြစ်လို့လည်းနေကြရတယ်အဲ့ဒါဟန်ဆောင်နာမဟုတ်ဘူးလောကအကြောင်းနားလဲတာပါခေါင်းစဉ်နံပါတ် 6 ကိုငေးပါလိုင်းချက်ခုံငယ်လေးတစ်ခုတိုင်းရဲ့ထားကြောင်းနေမှုအတွင်မှာသမုဒ္ဒရာကြီးရှိနေတဲ့လိုပဲဒီခန္ဓာကိုယ်ကြီးမှာရှိတဲ့တတ္တဘာဝတွေနဲ့ကိုယ်ခန္ဓာကိုယ်ကြီးမှာရှိတဲ့တတ္တဘာဝတွေနဲ့ကအတူတူပါပဲဟိုအဝေးကြီးမှာရှိနေတဲ့ဂျယ်ရီလာရီနက္ခတ္တရာကြီးတွေသူတို့ရှိနေလို့ကိုရှိနေတာကိုယ့်ရဲ့အသေးတာအယိုးအရေးအားလုံးဟာသူတို့နဲ့ဆက်ဆက်ပြီးမှဖြစ်လာတာသ
Sajawaraji, Aomai Gaunne Alane, Song Samashi, Tabogo Kanzaba, Druye Alane, Ampue Mandamiaha, Gone Sine, Gone Patate, Dru Alla, Druye Lua Jetim Mandamia Aloha, Govare Mapchenia, Druye Sessa in Mandamia Hale, Gose Tego, Chatanama Ike Mabe, Jerry Sonet, Kanginjigo, Nemo and Oyin, and all of Mogonine, the Bawa Diajigo, Gogo Gosi. ซีซั่นหน่าหมูตะမျိုးဟာထွန်းထွန်းချာချာလေးညင်ညင်တတလေးဖြစ်လာနေတာတွေ့ရလိမ့်မယ်ညအခါချင်းနေတဲ့ကောင်းငယ်ကြီးကိုတွေ့ရရင်အပြင်ထွက်ပြီးเจရီကိုငေးပါဘဝကကိုကိုပေးတဲ့အခွင့်အရေးတစ်ခုကเจရီဆုံးတဲ့ကောင်းငယ်ကြီးကိုကြည့်ရင်စကြဝဠာကြီးတစ်ခုလုံးကိုတင်းကျုံပွေဖက်ပြလိုက်ဖို့ပါပဲနောက်တစ်ပိုင်းမှာပြန်တွေ့ကြရအောင်နော်